I would like to thank Kung Mong Do and his wife. They're the main sponsor of this event. So thank you very much. Mama, come on. Okay, the last song, the closing song, please. Oh,
အလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်3840เนาะကျွန်တော်မဆိုင်နိုင်ဘူးเนาะအလုံးပေါင်းကျွန်တော်4000တိရပါတယ်4000ခန့်ရပါတယ်ကျွန်တော်ဓာတ်ပုံရိုက်ချင်တယ်ခင်ဗျာလာလို့ရိုက်ပါကျွန်တော်တို့အစုကိုအရင်ရိုက်ပါအောင်မယ်เนาะကျွန်တော် we going to take a picture the group photoOkay, yeah.